ကဲဦးဇနောဖရာရှိခိုးပြီးဦးဇနောဂျေဇူတော်ရှင်မစီဆရာတော်ဖရာကြီးဟောကြားတော်မူတဲ့ပရိစ္ဆာသမုပ္ပါတရားတော်ကြီးဒုတိယတွင်အထမပိုင်းကောင်းမှုကလည်းအမှားအမှန်နှမျိုးရှိတယ်ဆိုတဲ့ဦးဇင်းစာအုပ်မှာတော့စာမျက်နှာ13လုံးရောက်ပြီဟုတ်လားတခါကြီးတို့စာတခါမကြီးတို့စာအုပ်မှာရော167အဲ့ဒါ67ကောင်းမှုကလည်းအမှားမှန်နှမျိုးရှိတယ်တချို့ကလည်းနောင်ဘဝနောင်ကာလမှာချမ်းသာရအောင်လို့ရည်ရွယ်ပြီးကောင်းမှုတွေကိုပြုကြတယ်ဒီလိုပြုရမှာကောင်းမှုဆိုတာကလည်းအမှားနဲ့အမှန်နှမျိုးရှိတယ်ကောင်းမှုကံအမှန်ဆိုတာအပြစ်ကင်းတယ်အပြင်းမကင်းတဲ့အမှုဆိုရင်တော့ကောင်းမှုကံအမှန်မဟုတ်ဘူးအပြင်းမကင်းမှုဆိုရင်အဲကောင်းမှုကံအမှန်မဟုတ်ပါဘူးတဲ့အမှားပါပဲကောင်းမှုကံမှဆိုတာမကောင်းမှုအကုသိုလ်ကံပါပဲဘယ်ဟာလဲဆိုရင်တချို့ကခယုတို့ရောက်သွားတော့ဒီလိုအကောင်တွေဟာဝိခန္ဒီရတာပဲဒီလိုအကောင်တွေကိုမြန်မြန်သိအောင်ရွေတွင်းနဲ့ပြုတ်ချင်းစသည်ဖြင့်တတ်လိုက်ရင်ဝတ်ကျွတ်သွားမယ်ဝတ်ကျွတ်သွားတယ်ဟုတ်လားဒါကြောင့်အဲ့ဒီလိုတတ္တဝါတွေကိုမြန်မြန်သိအောင်လှုပ်ထားဟာကုသိုလ်ရတယ်ကောင်းမှုဖြစ်တယ်လို့ယူဆကြတယ်အဲ့ဒီလိုလှုပ်ရမှာတေးရမဲ့တတ္တဝါတွေကိုမေ့ကြည့်ရင်သိချင်းရှာကြမှာမဟုတ်ပေဘူးဟုတ်ဘူးလားရေနွေအပူလောင်ခံရတဲ့စင်ရဲစားဒီကိုလည်းအလိုရှိကြမှာမဟုတ်ပေဘူးဒါကြောင့်မသိချင်းကြတဲ့တတ္တဝါတွေစင်ရဲအလိုမရှိကြတဲ့တတ္တဝါတွေကိုသိအောင်စင်ရဲအောင်လုပ်တာဟာဘယ်မှာအပြည့်ကင်းနိုင်ပါမည်လဲအပြင်းမကင်းနိုင်ပါဘူးအပြင်းမကင်းတော့အဲ့ဒီလိုအမှုဟာသူတို့ကကောင်းမှုကောင်းမှုလို့ထင်ပေမဲ့မကောင်းမှုပဲဖြစ်နေပါတယ်ဟုတ်ပြီဘူးလားနောက်ပြီးတော့တချို့ကလည်းဒုက္ခဝေဒနာတွေကိုမြတ်စွာခံစားရပြီးမသိမရှင်ဖြစ်နေတဲ့သူကိုမြန်မြန်သိအောင်လှုပ်ပေးရင်ကုသိုလ်ဖြစ်တယ်လို့ယူဆကြတယ်တချို့ကလည်းဟုတ်လားအဲဒီမှာလဲဒုက္ခခံနေရတဲ့သူကဆင်းရဲကိုယ်သာလို့မရှိတာပဲတေးတော့တေးခြင်းလာမယ်မဟုတ်ပေဘူးဒါကြောင့်အဲ့ဒါလေအပြင်းမကင်းဘူးတဲ့ဒုက္ခခံနေရတဲ့သူကတေးခြင်းပါတယ်လို့ဆိုသည့်တိုင်အောင်ဗုဒ္ဓတရားတော်အရဆိုရင်တော့သေးအောင်လှုပ်တာဟာပြည့်ရှိတာကြီးပဲဘယ်လောက်အထိအပြည့်ရှိသလဲဆိုရင်အမိအဖာဖြစ်တဲ့သူကိုမြန်မြန်သေးအောင်ကိုယ်တိုင်ပြုလင်ဖြစ်စေသူတော်ဘာကိုပြုစေလင်ဖြစ်စေနီလန်းပြပေးလင်ဖြစ်စေအဲ့ဒီလုံလာပယောကကြောင့်သေးချင်းမကြသေးပဲအမိအဖာဖြစ်သူသေဆုံးသွားရင်မာတုဂါရကကံပိတုကာတကကံထိုက်တယ်သေသည်ရချမဲ့မှာငရဲကိုကြစေနိုင်တဲ့ကံကြီးပါပဲအနန္တရာအနန္တရိယကံလို့ခေါ်ပါတယ်ဒီလိုကံကြီးထိုက်သည်အတည်းအပြည့်ကြီးလေးတယ်ဟောဟုတ်ဘူးလားတချို့ကလည်းကျွဲနွားစိတ်တို့ကြက်ဝဲစားတွေကိုတက်ပြီးနတ်အရှင်ကြီးဖရာသခင်သိုးသားတွေကိုပူဇော်ပတ်သလိုက်ရင်လူတွေကိုကြွေးမွေးလူတန်းလိုက်ရင်ကောင်းစားချမ်းသာကြောင်းကောင်းမှုဖြစ်တယ်မာယုံမိတဲ့အပြစ်တွေကင်းပြီးနောင်ကာလနောင်ဘဝတွေမှာကောင်းစားချမ်းသာသွားမယ်လို့ယူဆကြရတယ်အဲ့ဒီမှာလဲအသက်ခံရတဲ့တတ္တဝါတွေဘက်ကကြည့်ရင်အပြစ်ကင်းတယ်လို့ဘယ်နည်းနဲ့များမဆိုနိုင်ပါဘူးအပြည့်မကင်းဘူးဆိုတာဟုတ်မဟုတ်အတိအကျဆုံးဖြတ်ခြင်းရင်မိမိကိုယ်တိုင်ကအသက်ခံရမဲ့သူအဖြစ်နဲ့နေပြီးလေးလေးနက်နက်စဉ်းစားကြည့်ပါ
အပြစ်မကင်းကြောင်ထင်ရှားပေါ်ပါလာပါလိမ့်မယ်ဒီကိစ္စနဲ့ပတ်သက်ပြီးတချို့ကဒီလိုလဲစင်ကြီးပေးကြတယ်ပူဇော်ပတ်သားဖို့အသက်ခံရတဲ့တတ္တဝါတွေလည်းမနစ်နာပါဘူးသူတို့လည်းကောင်းကင်ဘုံရောက်သွားကြပါတယ်ဒီလိုစင်ကြီးပေးတဲ့သူတွေဟာအဲ့ဒီအတိုင်းယုံကြည်လို့ရှိရင်မိမိတို့အခြေဆုံးဖြစ်တဲ့သံမယားတွေကိုတပ်ပြီးပူဇော်ပါတော့လားကိုယ်တိုင်အသက်ခံပြီးပူဇော်စေပါတော့လားကောင်းကင်ဘုံကိုမရောက်ချင်သေးလို့စမ်းငံ့ဆိုင်ငံ့နေတာလားစသည်ဖြင့်မယုံကြည်တဲ့သူတွေကမေးစရာရှိပါတယ်ဟုတ်လားတခါတလေကျတော့ကိုချင်းစာညာတခါကြီးကိုနဲ့နိုင်မယိုင်းဆိုတဲ့အတိုင်းပေါ်တကကြီးဟုတ်ပလားအဲ့ဒီအမေကိုပညာရှိများကျင့်တတ်လောက်အောင်ဖြည့်ရှင်းနိုင်ပေါ်မရှိပါဘူးကိုချစ်တဲ့သားမယားကိုဖြစ်စေမိမိကိုယ်တိုင်ကိုဖြစ်စေသူတော်ဘာကတတ်ပြီးပူဇော်မယ်ဆိုရင်အဲ့ဒီလိုစင်ကြင်ပေးတဲ့သူတွေဟာလက်ခံနိုင်မယ်မဟုတ်ပါဘူးဒါကြောင့်တတ်တယ်ဆိုတာတတ်တဲ့သူဘက်ကဘယ်လိုပဲစင်ကြေးပေးနေစေကမူအသက်ခံရတဲ့သူဘက်ကတော့ကျေနပ်မှာမဟုတ်ပါဘူးဒါကြောင့်ဘာသာရေးအရာကျွဲနွားစသည်ကိုတပ်ပြီးပူဇော်တာလဲအပြစ်မကင်းဘူးဆိုအပြစ်မကင်းဘူးလို့ဆိုရမှာပဲအပြစ်မကင်းရင်ကုသိုလ်လိုထင်ပေမဲ့ကုသိုလ်မဟုတ်ဘူးအကုသို့ပဲဖြစ်နေပါれဒါကြောင့်နှောင်ဘဝနှောင်ကာလမှာချမ်းသာကိုရောက်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့တတ္တဝါတွေကိုတပ်ပြီးပူဇော်တာကျွေးမွေလှူဒန်းတာတွေဟာကာမှုပါဒံကြောင့်ဖြစ်တဲ့အကုသို့ကာမဘဝကြီးပါပဲဟောဟောကာမှုပါဒံကြောင့်ဖြစ်တဲ့အကုသို့အကမ္မဘဝကြီးပါပဲတဲ့ယခုပြောခဲ့တဲ့အတိုင်ယခုပြောခဲ့တဲ့အတိုင်မှယွန်သောဘာသာတရားကိုကြားနာရခြင်းသတိကြောင့်အကုသို့အလုတ်ကိုပင်ကုသို့အလုတ်ထင်ပြီးကာမှုပါဒံရယ်စွမ်းဖြင့်အကုသို့ကာမဘဝဖြစ်တတ်ကြောင်းကိုဝိသုဒ္ဓိမေဒုတိယအုပ်စာမျက်နှာ208မာဒီလိုပြဆိုထားပါတယ်တဲ့ဒေသံထိုလူလောကနာလောကကာမဂုံတို့ကိုအဓိကမထံရယံအတွေ့အသတ္တံမတဝနာတိဟိရောဝင်စီတော်မာယွန်သောဘာသာတရားကိုကြားနာရခြင်းစသည်တို့ကလေဇံအတိဖြစ်၍တဲ့ဟာမာယွန်နဲ့ဘာသာတရားတွေကိုကြားနာရခြင်းဟာသူတို့တွေကလေဇာခြင်းခံရသည်ဖြစ်၍အီမီနာကမေနာဤသက်ချင်းအစာရှိသောအမှုဖြင့်ကာမကမဂုံတို့သည်တံပိဇံတိတိမြညမာနေမြညမာနောပြည့်စုံကြလိမ့်မည်ဟုမှတ်ထင်လျက်ဝါထင်မှန်သောကြောင့်ကာမှုပါဒနာဝတိနာကာမှုပါဒံဤအစွမ်းအားဖြင့်ကာယဒုစရိတာဒီနိပိကာယဒုစရိုက်သာတိတို့ကိုတော်လဲကရောတိပြု၏တောကာယဒုစရိုက်သတိတို့ကိုတော်လဲကောင်းမှုထင်၍ပြုမိသောထိုသူသည်ဒုစရိတာပါရိပံပူရိယာမကောင်းမှုဒုစရိုက်ကံတို့၏ပြည့်စုံခြင်းကြောင့်အဘယေအဘယ်လေးဘုံ၌ဥပပိစတိဖြစ်၏လို့ပြဆိုထားပါတယ်အဲ့ဒီအဆိုထက်မှာမာယွန်သောဘာသာတရားကိုကြားနာရခြင်းစသည်ကလေစားထားတယ်လို့ဆိုရမှာစသည်အရာဖြင့်သူယုတ်မာကိုဆရာတင်ပြီးမှီဝဲခြင်းဟုတ်လားရှေဘဝရှေကာလကပြုခဲ့တဲ့ကောင်းမှုမရှိခြင်းမိမိကိုယ်ကို
ကောင်းစွာမထခြင်းတို့ကိုလည်းယူရမယ်လို့တီကာကပြဆိုထားပါတယ်အဲမာစီဆရာတို့ကြီးကတော့စာဆုံးနေတကယ်ပါဠိတော်ကိုဖွင့်နေအထာဂရာအထာဂရာကိုဖွင့်နေတီကာဆိုတော့အဲတီကာမှလည်းပြတယ်မှန်ပေတယ်သူရုပ်မှာလူမိုက်ကိုဆရာတင်ပြီးမှီဝဲနေလင်အဲ့ဒီလူမိုက်ကိုလူမိုက်ရဲ့လောက်ကိုင်းပုံတွေကိုအကောင့်ထင်ပြီးလိုက်လုတတ်တယ်ရှေ့ကကောင်းမှုကိုမပြုတ်ခဲ့ပဲမကောင်းမှုကိုအပြုတ်များလင်လဲမကောင်းမှုပြုတ်ဖို့ရာအလေးကျင့်ရပြီးလွယ်ကူနေတတ်တယ်အလွယ်အမှားတွေကိုမှတဘောကြတတ်တယ်တဲ့ဟုတ်လားမိမိကိုယ်ကိုကောင်းစွာမဆောင်ထိန်းတဲ့သူကလဲမကောင်းမှုကိုပြုဖို့ရာအလွန်လွယ်ကူနေတတ်တယ်ဒါကြောင့်သူရုပ်မာကိုဆရာတင်ပြီးမိဝဲခြင်းစသည်တွေဟာလဲမကောင်းမှုအကုသို့ဖြစ်ပွားကြောင်းတွေပါပဲအဲ့ဓာတွေကိုလဲသတိပြုပြီးရှောင်ကြဉ်ရတယ်ပြုပြင်ပြောင်းလဲပြရတယ်မှန်ကန်သောဘာသာရေးတရားကိုသတ္တဓမ္မအတူတော်ကောင်းတရားလို့ခေါ်တယ်ဟုတ်ဘူးလားမင်္ဂန်နဲ့ဘာသာရေးအတူတော်ကောင်းတရားဒါတွေကတော့တတ္ထမတတ္ထမသဝနံအတိဒုံလပံဆိုဟောဒီလိုဆိုတာဟုတ်တယ်ဟာလားနိဗ္ဗာန်ရောက်ရန်တရားမှန်နာခံကျင့်ဖို့ခင်းရင်သည်တဲ့ဒီကိဒုံလပတရားဒီကိဘယ်နှပါတော့ဟာပါအဲအနာဆုံးပေးကပါတကယ်တဟလာအဲအဲတဒ္ဓမ္မသဝနအတိထုံလပါသူတော်ကောင်းတရားကိုနာယူဖို့ဟောကျင့်ဖို့ဆိုတာအလွန်အလွန်ခဲရင်တဲ့တကယ်ဟုတ်လားအဲ့ဒီသူတော်ကောင်းတရားမှန်ကန်သောဘာသာရေးတရားကိုကျင့်သုံးနေတဲ့သူဟာသူတော်ကောင်းပဲတဲ့ဟမ်အဲ့ဒီလိုသူတော်ကောင်းကိုမိဝဲရတဲ့သူမှသူတော်ကောင်းတရားတွေကိုကြားနာရတယ်ဟုတ်ပေဘူးလားတတ်ချင်းခိုးချင်းဖောက်ပြားကျူးလွန်ခြင်းဆိုတဲ့ကာယဒုစရိုက်၃ပါးမှရှောင်ကျဉ်ပြီးကာယဒုစရိုက်ကိုကျင့်ရတယ်လိန်ချင်းဘုဒ္ဓဝါဒဂုံတိုက်တဲ့ဆေးရည်ချင်းအပင်ဖြင့်ပြောဆိုခြင်းဆိုတဲ့ဝေစီဒုစရိုက်၄ပါးမှရှောင်ကျဉ်ပြီးဝေစီဒုစရိုက်ကိုကျင့်ရတယ်သူတော်ဘာဥစ္စာကိုကိုဥစ္စာအဖြစ်ဖြင့်မတရားမကြံရဘူးသူတော်ဘာကိုတည်ကြည်ပျက်စီးပါစေလို့မပြေမမကြံစီရဘူးကံကံဤအကျိုးရှိတဲ့နောင်တမလွန်ဘဝရှိတဲ့စသည်ဖြင့်အမြင်မှန်ရှိစေရမယ်အဲ့ဒီလိုမတရားမကြံခြင်းအမြင်မှန်ရှိခြင်းဆိုတဲ့မနောသူစရိုက်ကိုပွားစေရတဲ့စသည်ဖြင့်သူတော်ကောင်းတရားမှန်ကန်သောဘာသာရေးတရားတွေကိုကြားနာရတယ်အဲ့ဒီလိုဘာသာရေးတရားမှန်တွေကိုကြားနာရတဲ့သူတွေကတော့ကောင်းစာချမ်းသာရေးအတွေ့ရည်ရွယ်ပြီးတော့ဒါနသီလဘာဝနာဆိုတဲ့ကုသိုလ်ကောင်းမှုအစစ်အမှန်တွေကိုပြုလုပ်ကြတယ်ဒါနသီလဘာဝနာကိုကုသိုလ်ကောင်းမှုအစစ်မှန်လို့ဆိုရခြင်းအကြောင်းကတော့အဲ့ဒီအမှုတွေမှာအပြစ်ကင်းလို့ဆိုရတာပါပဲ။ဟောဒါကုသိုလ်ကောင်းမှုအစစ်မှန်လို့ဘာလို့ဆိုရတာတော့ဆိုရင်အပြစ်ကင်းလို့ဟောစဉ်းစားကြည့်ပါသူတော်ဘာအစရဏကောင်းတဲ့ဒါနဘာဖြစ်တော့တဆွမ်းသမျှစွန်ကျယ်ပေးကံလှူဒန်းတယ်။ဟောပေးကံလှူဒန်းရင်အပိကံခံရတဲ့သူတိုင်းကလက်ခံနိုင်ပါတယ်တဘောကြပါတယ်တဲ့ဟုတ်ပါလားတကကြီးအဲ့ဒါဟာယုံမားပေါ်မရှိပါဘူးဒါကြောင့်အပြစ်ကင်းပါတယ်အပြစ်ကင်းတဲ့အတွက်ပေးလူတဲ့ဒါနဟာကုသိုလ်အစစ်ဖြစ်ပါတယ်ဟောအပြစ်ကင်းတဲ့အတွက်ကိုပေးလူတဲ့ဒါနတရားတွေဟာအကုသိုလ်အစစ်ထို့တူတတ်ခြင်းခိုးခြင်းဟော
ဖောက်ပြကျူးလွန်ခြင်းလိန်ခြင်းစသည်မှကျင်ရှောင်တဲ့သီလဟာလည်းအပြစ်ကင်းပါတယ်ဟုတ်ဘူးလားစဉ်းစားကြည့်ပါအသက်မခံရတဲ့အတွေ့မတတ်တဲ့သူကိုဘယ်သူကအပြစ်တင်မလဲအခိုးမခံရတဲ့အတွေ့မခိုးတဲ့သူကိုဘယ်သူကအပြစ်တင်မလဲကိုယ်သားမယားကိုမပြင်းမတဲ့အတွေ့မပြင်းမတဲ့သူကိုဘယ်သူကအပြစ်တင်မလဲအလိမ်မခံရတဲ့အတွေ့မလိမ်တဲ့သူကိုဘယ်သူကအပြစ်တင်မလဲဂုံအတိုက်မခံရတဲ့အတွေ့ညင်ညွတ်ရေးပြည့်စည်တတ်တဲ့ဂုံအတိုက်စကားမပြောတဲ့သူကိုဘယ်သူကအပြစ်တင်မလဲအစဲမခံရတဲ့အတွေ့မစဲတဲ့သူကိုဘယ်သူကအပြစ်တင်မလဲဒါကြောင့်တတ်ချင်းခူးချင်းစသည်မှရှောင်ကျင်တဲ့သီလအကျင့်ဟာအပြစ်ကင်းပါတယ်အပြစ်ကင်းတဲ့အတွက်သီလဟာလဲကုသိုလ်အစစ်ဖြစ်ပါတယ်ဟုတ်လားဟောသီလဟာကုသိုလ်အစစ်ထို့အတူအယုတိပြတဲ့သူကိုဟောဟောဟုတ်လားအပစာယနာအယုတိအပိခိအပိခံရတဲ့သူကအပြစ်မတင်ဘူးကိုကြီးဆောင်ရွက်တဲ့သူကိုဟာပါဆိုင်နာဝေယဝစ္စပေါ့တခါကြီးဟုတ်လားအဲကုညီဆောင်ရွက်တဲ့သူကိုအကုညီခံရတဲ့သူကအပြစ်မတင်ဘူးကုသိုလ်အဖို့အမျှဝေတဲ့သူကိုဟောပဋိဌာနဟုတ်လားတခါကြီးအမျှဝေတဲ့အဲဒရာတရားရှိတဲ့သူတွေကအပြစ်မတင်ဘူးမိမိပြုလုပ်တဲ့ကုသိုလ်အတွက်သာဓုခေါ်တဲ့သူဟုတ်ဘူးလားအဲဒါပတ္တာနုမောဒနာသာဓုခေါ်တဲ့ချီးမွမ်းတဲ့သူကိုကုသိုလ်ရှင်ကအပြစ်မတင်ဘူးတင့်လျော်တဲ့အခါတရားဟောခြင်းဟောတကကြီးဓမ္မသဝနဟောတရားနာယံဟောလာဟောသူနာသူအချင်းချင်းလည်းအပြစ်မတင်ဘူးဓမ္မသဝနဓမ္မဒေသနာဟောဘူးလားအပြစ်မတင်ဘူးတဲ့ဘာဝနာအလုပ်ကိုအာထုတ်နေတာဟာလေဘယ်သူအကျိုးကိုများမထိခိုက်တဲ့အတွက်ဘယ်သူကမျှအပြစ်တင်ပေါ်မရှိဘူးဒါကြောင့်အယုသေးပေးခြင်းကိုကြီးဆောင်ရွက်ခြင်းအမျှဝေခြင်းသာဓုခေါ်ခြင်းတရားဟောခြင်းတရားနာခြင်းဘာဝနာအလုပ်ကိုအထုတ်ခြင်းစတာတွေဟာလဲကုသိုလ်အစစ်ကြီးပါပဲတဲ့တခါချမ်းမြေ့စရာတွေရတော့ကောင်းကျိုးတို့ဤတရားဖြစ်၍မုတ်ချပြုလို့ရမည်ကောင်းမှုကုသိုလ်တရားများလို့ခေါင်းစဉ်တက်တယ်တခါတခါရညာကောင်းတော့တစ်ခေါက်ဆိုပြီးရတို့ဤတရားဖြစ်၍မုတ်ချပြုလို့ရမည်ကောင်းမှုကုသိုလ်တရားများအပုံညာကရိယာဝတ္ထုတခါကြီးဘယ်နှပါတော့ပါပါဟမ်7တဲ့ဒါကိုပြောတာယခုဘဝတွင်ပဲជីវៈချမ်းသာအောင်မြင်ជីវៈချမ်းသာအောင်ဖြစ်စေနောင်ဘဝများမှာလူချမ်းသာနတ်ချမ်းသာတွေကိုရောက်အောင်ဖြစ်စေရည်ရွယ်ပြီးတော့ယခုပြောခဲ့တဲ့ဒါနသီလအစရှိသောကုသိုလ်အမှုတွေကိုပြုရင်အဲ့ဓာတွေဟာကာမှုပါဒံကြောင့်ဖြစ်တဲ့ကုသိုလ်ကမ္မဘဝတွေပဲတဲ့ជីវៈချမ်းသာအောင်ဖြစ်စေနောင်ဘဝမှာလူချမ်းသာနဲ့ချမ်းသာရအောင်ဖြစ်စေရည်ရွယ်ပြီးဟောဒါနသီလအစရှိတဲ့ကုသိုလ်တွေပြုမယ်ဆိုရင်ဒကာကြီးပါတော့ကာမှုပါဒံကြောင့်ပြုတဲ့ကုသိုလ်ကမ္မဘဝတွေပဲတဲ့အင်းကောရာအရှင်ခတ်သင်ခြင်းနဲ့နေပိုင်ရပါလို့ဤအဲတွန်းလိုက်ပေါက်ကလေးတွန်းလိုက်ကုသိုလ်ကမ္မဘဝတွေပဲဟုတ်လားဒီကုသိုလ်ကမ္မဘဝတွေကြောင့်အကြောင်းညင်ညွတ်တဲ့အခါလူဘဝမှာလည်းဖြစ်ရမယ်နတ်ပြည်6ထက်ကနတ်ဘဝတွေမှာလည်းဖြစ်ရမယ်အဲ့ဒီလိုဖြစ်ပုံကိုလဲဝိသုဒ္ဓိမက်ဟောဒုတိယအုပ်ဇာမျက်နှာ209မှာဒီလိုပြဆိုထားပါတယ်တဲ့
အပရောတဘာတော်သူသည်ဟောရှေ့နာကပြောခဲ့တဲ့သူတွေမှတဘာသူလို့ဆိုပါတယ်တဒ္ဓမ္မတဝနာဒီဟိယဘာသာတရားမှန်ဟုသောသူတော်ကောင်းတရားကိုကြားနာရခြင်းသာတိတို့ဤဥပဗျူဟိတာညာတို့ပွားစေအပ်သောအသိအမြင်ရှိသည်ဖြစ်၍သူတော်ကောင်းတရားတွေကိုကြားနာရအပွားများအထုလို့အသိအမြင်တွေရှိပြီမူလကပင်ကံကံရဲ့အကျိုးရှိသည်ရှိတယ်စသည်ဖြင့်ယုံကြည်သိမြင်တဲ့ကာမတက္ကတာတမာဒိဋ္ဌိဟုတ်လားကာမတက္ကတာဉာဏ်ရှိနေရာမှာကုသိုလ်ကံကိုပြုလင်လူလောကနိုင်မင်းမျိုးတစ်ထည်မျိုးစသည်မှာဖြစ်နိုင်တယ်စတုမာတဲ့ဒါဝရိန္ဒာတကယ်ရဏပြည်6ထပ်ရေးပြတော့မယ်တကယ်ကြီးတို့မာရတာဝရင်တာယာမတုတိတာနေမနာရတိပရနေမိတာဝဒဝတိဟောလာတကကြီးနတ်ပြည်6ထပ်မှာဖြစ်နိုင်တယ်နတ်တို့ဤအသက်ကလူတို့ဤနှစ်ဆအဖြစ်အောက်ထစ်ဆုံးအနှစ်9သန်းမလီတကကြီးဘယ်လောက်တယ်မလေးအနှစ်ကိုသန်းအသက်ရှိတယ်နတ်စည်းစိမ်ချမ်းသာတွေကမြည်တို့မြည်ပုံကြီးကျယ်တဲ့စသည်ဖြင့်ဘာသာတရားမှန်ကိုကြားနာရသောကြောင့်မူလကအတိအမြင်ထက်ကျေပြန့်လာသည်ဟုဆိုလို၏အမိနာကမေနမတ္တချင်းမကိုခြင်းစာသောဤသူစီရိုက်အမှုဖြင့်ကာမလူဘဝနာလောကကာမဂုံတို့သည်တံပိဇံတိတိပြေဆုံးကြလိမ့်မည်ဟု၍မြညာမာနောအထေမမျောလင့်လျက်ကာမှုပါဒနာဝတိနာကာမှုပါဒံဤအစွမ်းအဖြင့်ကာယသူစရိတာဒီနိကာယသူဇယစသည်တို့ကိုကရောတိပြု၏တောထိုကာယသူဇယစသည်တို့ကိုပြုသောသူသည်သူစရိတာပါရိပုရိယသူဇယတို့၏ပြည့်စုံခြင်းကြောင့်ဒေဝေသူဝါနတို့၌တော်၎င်းမနုဿေသူဝါလူတို့၌တော်၎င်းဥပပိစေတိဖြစ်၏လို့ပြဆိုထားပါတယ်တဲ့ဒီကိဟုတ်လားဟောဒီနေ့ယောဂီတွေယောဂီတွေကိုခေါ်ထားတယ်ဆိုတော့ဒီနေ့ဒီလောက်ပဲထားမှလားဆနေတဲ့နေ့ကနေညာတော့အဖြစ်နေဦးဇင်းတို့အဲဒီနေ့ရောက်လာပြီဆိုရင်ဓမ္မစကြာအနတ္တလက္ခဏာတို့ပူဇော်ခိုင်းပါလေတကယ်အဲပြန်တဲ့နေ့ကျတော့ပဋ္ဌာန်းဝါရင်းဆိုတော့ပဋ္ဌာန်းပစ္စယနေဒေတာပူဇော်ခိုင်းအဲအဲဒီတော့ဦးဇင်းတို့ဘုရားရှင်ရှိခိုးအဲကြီးစွာရှင်မာစီဆရာတော်ဘုရားကြီးဟောကြားတော်မူတဲ့ပရိစ္ဆာသမုပ္ပါတရားတော်ကြီးကိုဖြင့်ရွတ်ဖတ်ပြီးနိုင်ရတဲ့ကောင်းမှုကုသိုလ်ကံစေနာတွေကြောင့်ဆင်းရဲခတ်တင်ကိဉ္ဇဏနိဗ္ဗာန်ရပါလို့ဤနိဗ္ဗာန်ရောက်ကြောင်းအကြောင်းအထောက်အပံ့ဖြစ်ပါစေနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တတိပဋ္ဌာန်မေခင်ရှစ်တန်ကျင့်ပန်းတရားတို့ကိုလည်းကျင့်ကြံကြိုးကိုပွားများအထုနိုင်ရပါလိုကုန်၏ကျင့်ကြံကြိုးကိုပွားများအထုသည့်အတိုင်းပဲအပေမီဇာဝိမိဇာပေမီတောင်မီလျံတန္တရာမီတောင်မီလျံကပြည်တိုင်းခြုံငိမ့်လို့နိဗ္ဗာန်ရဲ့တန်တိလက္ခဏာဣဇုတိရထအာနိမိတာပြစ္ဆုပဋ္ဌံလို့ဆိုတဲ့ကိလေသာဝုကမ္မဝုဝိဘာကဝုဝတ္တရာ၃ပါးငြိမ်းအေးရာဖြစ်တဲ့နိဗ္ဗာန်ဆိုတဲ့ပါဏံကိုလန့်ကိုင်းနိုင်ကြမည်သူတော်ကောင်းများဖြစ်ကြပါစေ။